ကျွန်တော်တို့ရဲ့ဘွားတက်တာကျွန်တော်တို့ကကာယကံဝစီကံမျိုးကံဆိုရင်ကျွန်တော်ကံ၃ပါးထဲမှာကျွန်တော်၄စီကံကျွန်တော်တို့ကနေပြီးလုံးချင်းကြပါတယ်ကျွန်တော်တို့ရဲ့ဘွားတက်တာမှာကျွန်တော်အဖြစ်တရားကကျွန်တော်တို့ဖြစ်ကအနှမျိုးရှိပါတယ်ကျွန်တော်ဗီဇဖြစ်တယ်ကျွန်တော်မိမိကိုယ်တိုင်ကျွန်တော်ပြည့်နေတယ်ကျွန်တော်ပြည့်နေတဲ့အဖြစ်ဆိုပြီးတော့ကျွန်တော်အဖြစ်တရားနှမျိုးရှိပါတယ်ဗီ
ဘုရားခင်ကသူနဲ့တရားတူလူယောက်ျားကိုဖန်ဆင်းတယ်လူယောက်ျားကိုဖန်ဆင်းပြီးတဲ့အခါမှာလူယောက်ျားကိုတယောက်တည်းမနေကောင်းဆိုတာလူယောက်ျားနာလို့ရတယ်ထုတ်ပြီးလူမင်းမကိုဖန်ဆင်းတာလူမင်းမကိုဖန်ဆင်းပြီးတော့ဘုရားခင်ကလုံးဝပြည့်စုံတယ်လူတွေအတွက်လုံးဝကိုပြည့်စုံတဲ့အိမ်ဒီဥယျာဉ်ကြီးထဲမှာလူယောက်ျားနဲ့လူမင်းမကိုအုပ်စိုးဖို့ပြည့်စုံပြီးတော့ဘုရားခင်ကလုံးဝပြည့်စုံတယ်ဒါနဲ့အေးပင်ဥယျာဉ်ကိုမောင်းကျွန်တော်ကောင်းကောင်းကိုတည်ကျွမ်းရအပင်ပင်ဒီလို့တော့အပင်ပင်ရဲ့အတီးကိုမစားဖို့နဲ့ပြည့်ညတ်ချက်တစ်ခုကိုဘုရားရဲ့ဘုရားခင်ကလည်းပေးထားခဲ့တယ်။အဲ့ပြည့်ညတ်ချက်တစ်ခုကအနေကနေဘဲပြီးတော့လူသားအားလုံးကိုဒီအေးဒီဥယျာဉ်မှာအုပ်စိုးတဲ့အခွင့်အာဏာကိုဒါဘုရားခင်ကပေးပြီးတော့စာတယ်ကနေပြီးတော့ငွေရောင်းနဲ့စောင့်ပြီးတော့သူကလူမင်းမကိုလာပြီးတော့ဖြားရောင်းပြီးတော့သိဆောင်တဲ့အခါမှာလူမင်းမကလည်းတစ်စက်လူယောက်ျားကိုပြန်ပြီးတော့သိဆောင်တဲ့အခါမှာဒါလူယောက်ျားနဲ့လူမင်းမကစာတယ်ရဲ့သိဆောင်ခြင်းကိုခံရတဲ့အခါမှာဘုရားသခင်ရဲ့တခုတည်းသောပြည့်ညတ်ချက်ဖြစ်တဲ့အတီးကိုမစားနဲ့ဆိုရင်တခုတည်းသောပြည့်ညတ်ချက်ကိုလူမင်းကလည်းစပြီးတော့ချိုးဖောက်တဲ့အခါမှာဒါကျွန်တော်တို့ကဘုရားပြင်ကိုဖြစ်စလာကျွန်တော်တတ်တာပါဝေးလာတယ်ဒါဘုရားခင်ရဲ့ချိန်ချင်းအမင်္ဂလာကိုခံရတဲ့အခါမှာဘုရားခင်ကလည်းပြောလူမင်းမကိုသင်ကပြင်းစွာသောဝိညာဉ်ခံစားမှုမှာတာရောက်ကြဖို့ဖားမယ်လေဆိုတဲ့ချိန်ချင်းအမင်္ဂလာကိုပြောကမ်းပါဝေးလာတယ်ပြီးတော့လူယောက်ျားလူမင်းမကိုဝေးလာတယ်လူယောက်ျားဒီမှာလေဒီကနှစ်ဖူးကချွေချိန်မှကြတဲ့အချိန်ပင်မန်းစွာနဲ့လောက်ကန်စားတော့လို့ဘုရားခင်ချိန်ချင်းအမင်္ဂလာခံရတယ်အဲ့ချိန်ကနေစားပြီးတော့ကျွန်တော်တတ်တာပါကျွန်တော်ဗီဇအဖြစ်ဆိုတာကျွန်တော်စားပြီးတော့ဝင်လာတယ်ဒီမှာရှိတဲ့နီကိုမောင်မလေးရောကျွန်တော်ရဲ့အသက်တာမှာတော့ဒါနေ့စဉ်ကျွန်တော်လှုပ်ရှားရုန်းတံရတဲ့အခါမှာကျွန်တော်ကကာယကံဝစီကံမနောကံဆိုတဲ့ကံသုံးပါးရဲ့အဖြစ်အနေနဲ့ကလည်းကျွန်တော်တို့ကမလွတ်မြောက်နိုင်ဘူးဖြစ်နေတယ်။ကျွန်တော်တို့ရဲ့ကြိုးစားအားထုတ်မှုတွေနဲ့ကျွန်တော်တို့ကရှာပေးကြတယ်။အဖြစ်ရဲ့အခါကတည်ခြင်းဖြစ်တဲ့အတွက်ကျွန်တော်တို့ကတည်ရမှာမကြောက်တဲ့အတွက်ကျွန်တော်တို့လွတ်မြောက်ရလမ်းကိုကျွန်တော်ရှာကြတယ်။လွတ်မြောက်ရလမ်းကိုဘယ်လိုရှာကြလဲဆိုကျွန်တော်တို့ကလည်းပြောကျွန်တော်တို့လွတ်မြောက်ရလမ်းကိုကျွန်တော်တို့ကကိုယ့်ရဲ့လွတ်မြောက်ရတမန်များတွေနဲ့ကျွန်တော်ရှာကြတယ်။ကိုယ့်ရဲ့လွတ်မြောက်ရလမ်းကိုကျွန်တော်ကိုယ်ပေါ်ရတယ်ပူဇော်ရတယ်နဲ့ကျွန်တော်လွတ်မြောက်ရလမ်းကိုရှာနေတယ်။အဲ့ဒါကဘာနဲ့တကယ်လို့လဲဆိုတော့ကျွန်တော်တို့အသက်တာမှာရင်မြစ်တဲ့သူနဲ့တမန်ကျွန်တော်တို့အသက်တာမှာရင်မြစ်တဲ့အခါမှာကျွန်တော်ဘေးမှာကန်းတစ်ဖက်မှာရှိတဲ့သူကသူ့ရဲ့တက်ကျွမ်းတဲ့ပညာတွေသူ့ရဲ့ရေကူးကျွမ်းကျင်တဲ့လူညာတွေအားဖြင့်တစ်ဖက်ကရင်မြစ်တဲ့လူကိုသူကနေပြောတုံတင်နေကြတာတဲ့ဒါပေမဲ့လည်းကျွန်တော်တို့ကရင်မြစ်တဲ့အားနဲ့ပြောကျွန်တော်အဖြစ်နာမည်ကရင်မြစ်တဲ့အဖြစ်နာမည်ကကျွန်တော်တို့ကမလွတ်မြောက်နိုင်ဖြစ်နေတယ်ကျွန်တော်တို့ဘွားတက်တာမှာတကယ်လိုအပ်နေတာကျွန်တော်တို့တက်တာကိုဒါပြီးတော့ကယ်ဆယ်မဲ့အရှင်ဘုရားကျွန်တော်တို့ကလိုမှာဖြစ်တယ်ဟုတ်ကဲ့အဲ့မှာကျွန်တော်တို့ရဲ့ဘွားကဘာနေကြီးကိုဖျားခင်ကချိန်လိုက်တဲ့အခါမှာလူတွေကကာယကံဝစီကံမနောကံကံသုံးပါးနဲ့ပြစ်မှားနေတဲ့အခါမှာဖျားခင်ကသူဖန်ဆင်းတဲ့လူသားတွေကိုသူအရေးအချင်းချစ်တယ်ဆိုသူရဲ့မိမိရဲ့တပါးဒီတော့သားတော်သခင်ယေရှုခရစ်ကိုဒီမှာရောပါတယ်ဆိုတာဆီလိုပါတယ်ဒီလောကလိုဆိုတဲ့ဒီမှာဖျားခင်ကလည်းဒီလောကမှာဒီစင်မောင်းထားခင်ကကျွန်တော်တို့ကဒီနတ်ဆိုးတွေကိုနှိမ့်ထုတ်တယ်မချမ်းမာတဲ့ဒီတွေကိုချမ်းသာစေတယ်နိုင်ငံတော်နဲ့ရှင်နဲ့အင်းဝင်ပြီးတင်ကြပါတယ်ကျွန်တော်တို့ကဘောကြည့်တယ်ဒါဖျားခင်ကတော့ကျွန်တော်တို့သူကလဝါခါတိုင်းမှာကျွန်တော်တို့အစ်စ်ချွေးအစ်စ်တန်ကိုသူကလဝါခါတိုင်းမှာကျွန်တော်တို့အစ်စ်တဲ့သူကပုံစံအသေးခံပေးတဲ့ဖျားခင်ဖြစ်တယ်ဟုတ်ကဲ့ဒီမှာရှိတဲ့လဘာကားရင်ကိုလည်းတချို့ကနေပြောမြင်ရတဲ့လူရှိမှာပေါ့နော်။ဒါကယေရှုခရစ်ကဒီလိုကိုသူလဘာကားရင်မှာတင်ခံတဲ့အခါမှာလက်ကိုတန်လို့ကိုရိုက်ချင်းကိုခံရတယ်။အဲ့ဒါကဘာလို့ဥမာဆောင်လဲဆိုတော့ကျွန်တော်တို့ရဲ့အသက်တာမှာနေ့စဉ်မှာကျွန်တော်တို့ကသူများကိုသားတဲ့ဒီလက်နဲ့ကျွန်တော်တို့ပြန်မှန်းပြီးလေဒီလက်နဲ့ကျွန်တော်တို့က
လူရက်ကိုပြုမိတဲ့အခါမှာဘုရားခင်ကဒီရက်ရဲ့တန်ချက်တော်ကသေသွန်ခြင်းအားဖြင့်ကျွန်တော်ရဲ့အဖြစ်ကိုသူ့ရဲ့ကားတိုင်းမှာသူကဒီတင်ပေးဆောင်တယ်။နောက်ပြီးတော့ဒီခြေရင်းမှာသူကတန်မိုးနဲ့ရိုက်ပြီးတော့သေသွန်ပြီးတော့ကျွန်တော်ရဲ့အဖြစ်ကိုဘာလို့သူကပုံဆောင်လဲဆိုတော့ကျွန်တော်ရဲ့လူရက်ဖြစ်ကျွန်တော်ရဲ့ဒီခြေထောက်နဲ့ကျွန်တော်တို့ကဒီရက်ကိုကျွန်တော်ကပါလို့ကြတယ်။လူရက်ကိုပါတဲ့အခါမှာကျွန်တော်တို့ရဲ့ဒီဒီရက်ကျုပ်မိတဲ့အဖြစ်ကိုဖျားခင်ပါလို့ပြောဒီလမားကားတိုင်းမှာသူကလူတင်ပြီးတော့တွေးတုံးပြီးတော့ကျွန်တော်တို့ဒီနေ့အဖြစ်ဒူးဆိုင်ကိုသူကလည်းပြောဒီမှာလမားကားတိုင်းမှာစင်ကြောခဲ့တယ်ပြီးတော့ကျတော့ကျွန်တော်တို့ရဲ့ဒီမှာစူးရဲတတခုကိုဦးကောင်းမှာစောင်းထားတာကဘာနဲ့ပုံဆောင်လဲဆိုတော့ဖျားခင်ကလည်းကျွန်တော်တို့ကနေပြီးအဖြစ်ဒူးဆိုင်ကိုပြုမိတဲ့အခါမှာကျွန်တော်တို့ကစိတ်နဲ့ဒီလမားကိုဖြစ်မာတယ်စိတ်နဲ့ကျွန်တော်တို့ကအရင်လှုပ်ဆောင်တယ်အဲ့ဒီကျွန်တော်တို့ရဲ့လုံးဆောင်တဲ့အဖြစ်တွေကိုဘုရားခင်ကနေပြီးဒီဆွေးရည်ဦးကောင်းကနေပြီးတော့တွေးထွက်တဲ့အဖြစ်ကြောင့်ဒါကျွန်တော်ရဲ့အဖြစ်ကိုလဝါးကားလိုက်မှာဆူဆောင်ပြီးတော့ကြောင့်နှလုံးတော်မှာသူကဟိုကတွေးတွန်းပြီးနှံချက်တော်နဲ့ပို့ပြီးတွေးတွန်းပြီးတော့ဒါကျွန်တော်ရဲ့အဖြစ်ကိုဒါဘုရားခင်ကနေပြီးတော့ဒါဘာဘုံတည်းဆောင်လဲဆိုတော့ကျွန်တော်ကစိတ်နှလုံးထဲနဲ့သူများကိုကျွန်တော်ကပြစ်မာတယ်စိတ်နှလုံးနဲ့ကျွန်တော်တို့ကနေပြီးတော့မကောင်းတာတွေလုပ်တယ်ကျွန်တော်ရဲ့ဘဝတတမှာကာယကံဝစီကံမနောကံကံသုံးပါးနဲ့မလွတ်မြောက်နိုင်တဲ့ဟာကိုဒါသခင်ယေရှုခရစ်ကနေလဝါးကားလိုက်မှာသူ့ရဲ့အသွေးသွင်းပြီးတော့ကျွန်တော်ရဲ့အဖြစ်ဒုစရိုက်အလုံးစုံကိုသူကနေပြီးတော့အသွေးသွင်းပြီးတော့ကျွန်တော်တို့ကိုစားအသိဉာဏ်ပေးတယ်ကံပြီးတဲ့သခင်ယေရှုခရစ်ဖြစ်ပါတယ်ဒါနဲ့ဒီမှာလာမယ်စေမပြီးသေးပါဘူးတခင်ယေရှုခရစ်ကသူကတည်ခြင်းကို၃ရက်မြောက်တဲ့နေ့မှာတည်ခြင်းမျက်စုံကိုအောင်မြင်နေဖြစ်တယ်တည်ခြင်းမျက်စုံကိုအောင်မြင်တဲ့ခါမှာတချို့လူတွေကပြောကြမယ်ဘာဒါကတော့မဖြစ်နိုင်ပါဘူးပေါ့နော်ဒါပေမဲ့ဖျားခင်ကရပောင်း40ဒီဒီကျွန်တော်တို့လူတွေနဲ့လူသက်ရှင်နေခံခဲ့တယ်ပြီးတော့နိုင်ငံတော်နဲ့ရှင်နေအေးမွန်ဘီလီတင်းတာကိုပြောတယ်သူလမကားတိုင်းမှာတင်ခံခဲ့တဲ့ဒံချက်တော်တွေကိုလေလူများရှိမှသူကနေပြီးတော့တက်တည်ပြပြီးတော့ခါမှာသူကကောင်းကင်ဘုံကိုအရှင်လက်လက်နဲ့တက်ကြွရမှုတွေဖြစ်ဖြစ်တယ်။ဒါကြောင့်မို့ကျွန်တော်တို့ရဲ့အီမာနီနာဖြစ်ဖြစ်တယ်။အီမာနီနာရဲ့အနေနဲ့ပဲကကျွန်တော်ငါတို့နဲ့အတူရှိတော်မူတော်ဖြစ်တယ်။ဟုတ်ကဲ့ဒီမှာရှိတဲ့ဒီကိုမောင်မားရဲ့အတ္တကိုလည်းကျွန်တော်တိုက်တွန်းချင်တာကငါရဲ့အတ္တမှာလည်းငါမလုံမြောက်နိုင်ဘူး။ငါရဲ့အတ္တမှာလည်းဝင်လို့တွေဖြစ်နေတယ်။ငါကတေဝါပြီဆိုရင်ငါတို့စိတ်ချမှုရှိပြလားငါတေဝါပြီမှာဘယ်ကိုကြားရမှာလဲငါတေဝါပြီငါအတွက်ကကောင်းတဲ့နေရာကိုရောက်မှာလားငါအတွက်ကကြောင့်ငရဲကိုကြားမှာလားဒါမိတ်ဆွေရဲ့အသက်တာမှာလေဒီနေ့စဉ်းစားနဲ့ဆင်ခြင်ရမှာအချိန်မျိုးဖြစ်ပါလေဒီနေ့မိတ်ဆွေရဲ့အသက်တာမှာမိတ်ဆွေကိုဉာဏ်ချစ်တဲ့တခင်ကိုရှိခဲ့တာကျွန်တော်တို့ကလဘာကားတိုင်းမှာအားလုံးကိုကြားနေပြီကျွန်တော်လည်းအဖြစ်ကြီးအဖြစ်တန်အဖြစ်နာတွေအားလုံးကိုလဘာကားတိုင်းမှာသူကနေပြီးယူတင်ဝတ်ဆောင်ထားပြီးဖြစ်ပါလေဒါကြောင့်မို့ကျွန်တော်တို့ကဘုသခင်ကိုကျွန်တော်တို့ကယုံယုံလေးနဲ့စိတ်နှလုံးနဲ့ကနေပြီးယုံကြည်ပြီးကျွန်တော်နှုတ်ဖြင့်ဝန်ခံမယ်ဆိုရင်ဒါကျွန်တော်တို့အသက်တာမှာကျွန်တော်ကယ်တင်ခြင်းစိတ်ချလာမှာကြောင့်ဖြစ်ပါလေဒါကြောင့်မို့ဒီမှာရှိတဲ့ဒီကုမာမတယောက်စီရဲ့အသက်တာမှာလေဒါဖျားခင်ရဲ့ဖျားခင်တို့သူကယ်တင်ခြင်းစိတ်ချမှုရဖို့လေမိမိရဲ့အသက်တာမှာပြုမိတဲ့ကာယကံဝစီကံမနောကံကံသုံးပါးကနေပြီးတော့လွတ်မြောက်ရဖို့လမ်းကိုတင့်နေလေဒီချက်နဲ့ဒီတခင်ယေရှုခရစ်ကိုစိတ်နှလုံးထဲကနေပြီးယုံကြည်ပြီးတော့အနောက်ဖြစ်ဝန်ခံတဲ့အခါမှာတည်တက်တာပါဘုရားသခင်ရဲ့ချစ်ခြင်းမြတ်တာအပြင်ဒီဟာအင်ဂျင်ကြီးကိုရရှိမယ်ဖြစ်ကြောင်းကျွန်တော်အရင်ကဘေးကနော်ဝိညာဉ်ချင်းဖြစ်ပါလေဟုတ်ကဲ့ဒီမှာရှိတဲ့အကြောင်းအရာတယောက်စီတိုင်းမှာအားကောင်းချီးပေးပါလေဟုတ်ကဲ့ဒီချိန်မှာကျွန်တော် group လေးနဲ့ကျွန်တော်ဖဲပါမယ်